ไดดาโลกุฉิ้งปี้โลตุยยาเลยลิกุญูเมนลุยใจมากาวมาเลยทีโลจนเราแทบอะหยาจิตาลนเนี่ยไดดาเตียงเนี่ยฉิ้งไฉ่เถสู่ราจนเราปี้ดีแลผิดเถวินเลวินตาเลยอ้อมเมนเมนเลยตุลุหาจงจีบาเลยมานะเปียวไอ้โหจนเราอณีเนี่ยจีกุญูเมนลุยใจเกเรกาวจนเราอ่ะปี้ตันนี่เนี่ยอาปี้เดอเส้นกะนี่ปี้ลาเกยอ่ะจนเราเนี่ยวินซากะถ้ามานะเปียตุลุหลอกถ้ามันโตตะกาปิ๊ดาบาจนเราเน่ชะปิ๊ดาพาปิ๊ดาบาปิ๊ดาไม่ศีอู ကျွန်တော်တို့အများကြီးတာပါဘို့သူကားတွေကျွန်တော်ပေးတဲ့အနေနဲ့ကြီးခဲ့ရတဲ့အကြိုက်ကားတွေအများကြီးရှိခဲ့ပူပါတယ်တကယ်ကိုတော်တဲ့ဒရိုက်တာတယောက်လေအဲ့တော့ကိုညိုမင်းလေးကိုလည်းကျွန်တော်ကဒီနေရာနေတခုလေးပြောချင်တာဒီအောင်မြတ်သာစကားကိုအခုပေါင်းကြအောင်မြောင်ရိုက်ပါကျွန်တော်တို့ကလည်းဒီဘက်ကနေပြီးတော့ကိုလန်းကိုရှောင်းနေရဆိုပေမဲ့အောင်မြတ်သာကိုကျွန်တော်ကလည်းအားပေးမပေးကြထမှာပါပါတယ်လို့